အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် England Premier League ပွဲစဉ်တွေကတော့အရှိန်ဟုန်မြင့်ဆက်ပြီးတော့ကစားနေတဲ့အချိန်ပြီးခဲ့တဲ့နွေရာသီအပြောင်းရွှေ့ဈေးကွက်တုန်းကငွေတွေအများကြီးသုံးခဲ့ပြီးတော့ဒါအသင်းအောင်မြင်မှုရဖို့ကျင်းဆင်ခဲ့တဲ့ Chelsea နီးပြ Frank Lampard ရဲ့အနာဂတ်အသင်းပိုင်ရှင်ဖြစ်သူကရောသူ့ဘော်ကိုဘလို့သဘောထားနေပါသလဲတစ်ဖက်မှာရောသူ့နေရာမှာရောဘသူတွေကအစားထိုးနိုင်လဲ Chelsea အသင်းရဲ့အလားအလာနဲ့ Lampard ရဲ့အနာဂတ်ဘူကို Abramovich ကဘလို့စဉ်းစားထားတယ်ဆိုတဲ့အကြောင်းလေးတွေကိုတင်ဆက်ပေးချင်တာပါလက်ရှိနေထားရ Frank Lampard ရဲ့အသင်းက Premier League ပွဲစဉ်18အပြီးမှာ26မှတ်ရထားတယ်အမှတ်ပေးစရာမှာလည်းအဆင့်9ပဲရှိတယ်ဒါကဘာနဲ့သွားတူလဲဆိုတော့ Chelsea အသင်းက2003ခုနှစ်မှာ Roman Abramovich Chelsea ကိုရောက်လာတဲ့အချိန်သူတို့အသင်းကိုထိပ်တန်းအဆင့်ရှိတဲ့အသင်းတစ်ဖြစ်ဖို့တိဆောက်လာတဲ့နီးပြသက်တမ်းတစ်လျှောက် Andrei Voyes ရဲ့လက်ထက်နောက်ပိုင်းမှာ Voyes ကတော့ Chelsea တပိုင်းမှာရမှတ်အဆိုးဝါးဆုံးဖြစ်ပြီးတော့မှ Frank Lampard ကဒုတိယအနည်းဆုံးဖြစ်နေတယ်ဆိုတော့အစောပိုင်းတုန်းကတော့ Lampard နေရာမှာအစားထိုးမယ်ဘသူဆိုပြီးတော့သတင်းတွေထွက်ခဲ့တယ်ဒါအစောပိုင်းကာလ Lampard ရှုံးပွဲတွေစနေတဲ့အချိန်မှာ Thomas Tuchel က Antonio Conte ထွက်ခံဒီတုန်းက Chelsea ကတစ်ချိန်ကမ်းလှမ်းခဲ့မှုတဲ့အစင်လာကြောင်းဒါ Chelsea အသင်းဘက်က Thomas Tuchel ကိုပြန်လည်ထပ်ကမ်းလှမ်းနိုင်မယ်ရှိတယ်ဆိုတဲ့သတင်းတွေလည်းရှိတယ် PSG ကနေထွက်သွားပြီးတဲ့အချိန်မှာသူဟာ Chelsea ကိုရောက်မယ်လို့သတင်းထွက်ခဲ့တယ်ဒါပေမဲ့လက်ရှိမှာ Lampard အနေနဲ့ရောဘာကြောင့်အသင်းမှာဆက်ရှိနိုင်ပွဲရှိလဲ Chelsea အသင်းအနေနဲ့ကျွန်တော်တို့ကြည့်ထားတဲ့ recent history အားလုံးကိုကြည့်ရင် Chelsea အသင်းဟာကြိုက်တဲ့နှစ်မှာပဲဖြစ်ပြီးသူတို့ဟာ title challenger မဟုတ်ရင်တော့မှအနည်းဆုံး top 4 place ကိုသူတို့စွမ်းဆောင်နိုင်တယ် Abramovich စဝင်တဲ့အချိန်မှတ်မရ Claudio Ranieri top 4 ဝင်ပြီးတဲ့အချိန် Chelsea အသင်း revolution စတဲ့အခါမှာ Jose Mourinho ရောက်လာတယ်ဒါ Jose Mourinho ခေတ်ကနေစပြီးတော့ Carlo Ancelotti Scolariအစင်လိုက်တိုင်းမှာ Chelsea ဟာပုံမှန်အဆင့်၄ဝင်တဲ့ချန်ပီယံဖလားရတယ်တခုမှတစ်ခုသူတို့အောင်မြင်ခဲ့တယ်ဒီလိုအစင်ဆက်တွေတောက်လျှောက်သွားခဲ့တဲ့ Chelsea Carlo Ancelotti လက်ထက်မှာရောဒုတိယကြိမ်ပြန်ကင်တဲ့ Jose Mourinho နောက် Roberto Di Matteo လက်ထက် Antonio Conte Mauricio Sarri တခုပြီးတခုသူတို့ကောင်းရအောင်စွမ်းဆောင်နိုင်ခဲ့ပေမဲ့ Chelsea အသင်းရဲ့လက်ရှိအခြေအနေရ Lampard အနေနဲ့အဲ့ဒါတွေများရပါမလားဆိုတဲ့အခြေအနေနဲ့ဖြစ်နေတယ် Lampard အသင်းကိုကြည့်ရင်လက်ရှိမှာ Chelsea အသင်းဟာဒီနေ့ရာသီတွေမှာသူတို့အနေနဲ့အဆင့်9မှာပဲရှိတယ်အင်ကွင်း9ဘွဲ့မှာ15မှတ်ပဲရတယ် possibility ရနိုင်ခြင်းအများဆုံးက28မှတ်ဒါကိုကြည့်ချင်းအပြင် Lampard ရဲ့အသင်းဟာအင်ကွင်းပိုင်းမှာတော်တော်လေးရုန်းကန်ရတယ်အဝေးကွင်းကိုကြည့်တဲ့အခါမှာ Chelsea ကတော်တော်ကိုရုန်းကန်နေရတယ်ပြိုင်ပွဲဝင်အသင်း20တက်မှာအဆင့်20ပဲရှိတယ်အဝေးကွင်းသူတို့ကစားခဲ့တဲ့10ပွဲမှာ17မှတ်ပဲရထားတယ်ဆိုတော့ဒီလိုအခြေအနေမှာLampard နဲ့ Chelsea ရဲ့အနာဂတ်ကရောဆက်ရှိမလားဆိုတဲ့မေးခွန်းတွေကတောက်လျှောက်မေးခံရတယ်နောက်ဆုံး6ပွဲမှာ4ပွဲရှုံးထားတယ်ဒါအပြင်သူ့အသင်းကအခုချိန်ထိကိုဟန်ချက်မညီသေးတဲ့အချက်သူသဖြင့်တိုက်စစ်ပိုင်းအားနည်းမှုတွေအများကြီးဖြစ်နေတဲ့အချိန် Chelsea အသင်းရဲ့အခြေအနေကရောဆိုးဝါးစွာရင်ဆိုင်နေရတယ်ဆိုတဲ့ report တွေရှိတယ်ဒီနေရာမှာ Roman Abramovich ကတော့ Frank Lampard ကိုသူ့ရဲ့ပိုင်ရှင်သက်တမ်းလျှောက်လုံးမှာအကောင်းဆုံးစွမ်းဆောင်ခဲ့တဲ့ Lampard ကိုနောက်တစ်ချိန် chance ပေးထားတယ်ဆိုတဲ့အခွင့်အရေးမျိုးပြဒါပေမဲ့ကျွန်တော်တို့ Daily Mirror နဲ့ Daily Express မှာဖော်ပြချက်ရ Chelsea ကLampard နေရာမှာရထားတဲ့နီးပြကတော့9ယောက်ရှိတယ်ထွက်လာတဲ့နီးပြထဲမှာကျွန်တော်ခုနပြောခဲ့တဲ့ Thomas Tuchel ပါတယ်သူဟာအသင်းလက်မှတ်ဖြစ်နေပြီး RB Leipzig ရဲ့နီးပြ Julian Nagelsmann ပါတယ် Raul Hasenhuttl ဆိုတဲ့ဒီဆောင်တန်ရဲ့နီးပြပါတယ် Brendan Rodgers ပါတယ်ပြီးတော့မှအသင်းလက်မှတ်ဖြစ်နေတဲ့ Max Allegri ပါတယ်ဆိုတော့လက်ရှိနေထားရ Brendan Rodgers က attacking football ကစားတယ်ဒါ Nagelsmann က attacking football ကစားတယ် Raul Hasenhuttl က attacking မဟုတ်ရင်တော့မှသူက philosophy တစ်ခုရှိတယ်ဗျာ Thomas Tuchel က attacking ကစားပြီးတော့ Max Allegri တယောက်ပဲနည်းနည်းလေး defensive mindset ရှိတယ်ဒါကလည်း Italy လူမျိုးမိကြလို့ဖြစ်လို့ဆိုတော့ Lampard နေရာမှာရထားတာကအဲ့9ယောက်ဒါပေမဲ့ Roman Abramovich က Lampard ကို pressure မပေးချင်ဘူးသူတို့ရထားတာတော့ရထားတာပဲဒါပေမဲ့မင်းကိုငါ chance အချိန်ထပ်ပေးမယ်ရာသီကုန်ထိမင်းကိုဆက်ထားမယ်ဆိုပြီးတော့သူတို့ပြောထားတယ်ဒါအသင်းသတင်းတွေရဆိုတော့ Chelsea အနေနဲ့ရော Lampard အနေနဲ့အသင်းမှာဆက်ရှိဖို့ဘာတွေလုပ်ပြရမလဲသိကြတဲ့ Champions League top 4 minimum ဝင်ရမယ်နံပါတ်1ကဖလားတစ်ခုပေါ့ FA Cup မှာသူတို့ challenge လုပ်နိုင်ရမယ် Champions League ကတော့ဘယ်လောက်တိုင်းတာထိသွားမလဲ Premier League မှာ top 3 top 4တစ်ခုဝင်ရမို့ထိတ်ကအသင်းတွေကိုသူတို့အနေနဲ့ pressure ပေးဖို့လိုတယ်လက်ရှိက Chelsea အသင်းကရမှတ်အပြင်26မှတ်မှာအပေါ်ကအဆင့်4အသင်းနဲ့မှာသူတို့က6မှတ်ပဲပြတ်တာတကယ်ဆိုရင်ဇယားထိတ်က Manchester United နဲ့10မှတ်ပဲကွာတယ်10မှတ်ဆိုတဲ့အတိုင်းတာဟာအရန်ကြီးတော့မကွာဘူးဒါပေမဲ့ပြောချင်တာကဘာလဲဆို Chelsea အသင်းအနေနဲ့လိုအပ်ချက်အရ Frank Lampard ကို Abramovich ကယာဒီကုန်တိစက္ကန့်ထားသည့်တိုင်အောင် Lampard အနေနဲ့သူ့ရဲ့အနာဂတ်ကိုသူထူးစိတ်ရတော့သူကိုယ်တိုင်ဝန်ခံထားတယ်ကျွန်တော်ဟာဂန်ဝင်ကစားမတစ်ယောက်ဖြစ်တဲ့အတွက်အဲ့ဒါဒီအားလုံးကကျွန်တော်ရဲ့ယာဒူကိုကောက်ွယ်ပေးနိုင်မှာမဟုတ်ဘူးလို့သူကိုယ်တိုင်လည်းသိတယ်ဆိုတော့ Lampard အနေနဲ့ဘာလုပ်ရမလဲသိကြတဲ့ top 4 ဝင်အောင်လုပ်ရမယ်ကျွန်တော်တို့တာတကအနေနဲ့ Antonio Conte ပထမရာသီမှာ Premier League Champion ဖြစ်တယ်ဒုတိယရာသီမှာ FA Cup ပဲရတယ်ဒါပေမဲ့ main reason ကကစားမတွေကြားမှာသူနဲ့စေဝမ်းကွဲမှု
မှုတွေဖြစ်နေတယ်တစ်ချိန်တည်းမှာပဲ top 5ပဲဖြစ်တဲ့အတွက်ဒါ Europa League ပဲတွားတဲ့အတွက်ကြောင့်သူ့ကိုယာဒူကထောက်လိုက်စာရီလက်ထက်မှာ Chelsea ကအတိုင်းအတာတစ်ခုတည်းရလက်ကောင်းတယ် okay တဲ့ Europa League ရတယ်ဒါပေမဲ့သူလဲ Chelsea အသင်းကအတွင်းမှာစကားများတယ်ပြဿနာတွေဖြစ်တဲ့အခါမှာနောက်သူကသူ့အသင်းကိုကိုယ်တိုင်ကသူဝေဖန်ထားတာတွေနောက် Chelsea အသင်းရဲ့ support လုပ်ပေးမှုပိုင်းတွေအားနည်းမှုတွေကိုသူကဝေဖန်ထားတဲ့အခါမှာသူလဲထောက်ခံရတယ် Chelsea နီးပြတယောက်အနေနဲ့ဆက်ဖို့ဆိုရင်အဆင့်လေး minimum ရအောင်ယူရမယ်အစင်လေး minimum ရဖို့ဆိုရင်ရောလမ်းပတ်အနေနဲ့အခုကစားရမယ့်ပွဲတွေအကုန်လုံးကိုကြည့်ရင်ဗျာ top 6 တင်းနဲ့ကန်ရမယ်ပြောချင်တာက Chelsea ရဲ့ပြဿနာဘာလဲဆိုတော့ Chelsea အသင်းဟာအသင်းကြီးတွေနဲ့ကစားတဲ့ပွဲတွေမှာရမှတ်ရအောင်မယူနိုင်တဲ့အချက်နံပါတ်1 Arsenal အသင်း struggle ဖြစ်နေတော့မှ Arsenal ကိုရှုံးတယ် Man City ကိုရှုံးတယ် Liverpool ကိုသူတို့ရှုံးတယ် Everton ကိုလည်းရှုံးတယ် Spurs အသင်းကိုသူတို့တေပဲကန်ထားတယ်ပြီးရင် Leicester City နဲ့လည်းသူတို့ကန်ရအောင်မယ်ဆိုတော့အခုပထမအကျော်ရလက်တွေကိုကြီးလိုက်ယုံနဲ့လမ်းပတ်ဟာတကယ်ပွဲကြီးတွေမှာသူအမှတ်မယူနိုင်ဘူးဒီလိုအချိန်မှာလမ်းပတ်အနေနဲ့အသင်းကြီးတွေနဲ့ရလက်ပိုင်းကိုသူလုံးဝမစွမ်းဆောင်နိုင်တဲ့အခြေအနေမှာသူ့အတွက်တေချာပေါက်အဲ့ဒီပွဲကြီးတွေကိုဒုတိယအကျော်မှာအမှတ်ရအောင်ယူနိုင်ဖို့လိုအပ်တယ်အဲ့လိုမှမဟုတ်ဘူးဆိုရင် Frank Lampard တို့တကယ်ကိုခတ်တယ်ဘာကြောင့်လဲဆိုတော့ပွဲကြီးတွေကစားတဲ့အခါခုနကျွန်တော်တို့ပြောတဲ့အသင်းတွေကိုပဲကျွန်တော်6ပွဲပဲထား Everton ခဏဖယ်ထားလိုက်ခုနကြီး5ကြီးပြီး Leicester ပါဝင်6သင်းဘာကြောင့်လဲဆိုတော့ Leicester Everton နဲ့ပို့ပြီးတော့ chance ပိုကောင်းတယ်ဗျာဆိုတော့အဲ့6သင်းမှာသူတို့6ပွဲမှာ18မှတ်ရရအောင် Lampard ဘယ်နှပွဲနိုင်အောင်ကစားရအောင်လက်ရအောင်မစွမ်းဆောင်နိုင်ဘူးဆိုရင်ဒုတိယအကျော်မှာလည်းသူတို့ဘာလို့မှရမှာမဟုတ်သူတို့အနေနဲ့ Arsenal နဲ့ကျွန်တော်ပြောတဲ့ Manchester United ကလွယ်ကျန်တဲ့ပွဲတွေကိုအကုန်လုံးအဝေးကွင်းကန်ရမှာဒါကြောင့် Lampard အနေနဲ့လက်ကျန်ရာသီမှာ Chelsea သင်းပိုင်ရှင်ကသူ့ကိုနောက်ဆုံးချက်ဒါမှမဟုတ်ရှင် maybe သူ့ရဲ့ legacy ကြောင့်သူ့ရဲ့စွမ်းဆောင်ရည်ကြောင့်ဒါသူ့ကိုတိုင်းတာတစ်ခုဒီနောက်ဆုံး chance တစ်ခုလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်ရှင်တစ်ခုခုလည်းသူ့ကိုလှုပ်ပေးကောင်းလှုပ်ပေးနိုင်တယ်ဆောင်းရာသီမှာသူလိုချင်တဲ့ကစားမအချို့ကိုလည်းထပ်ပြီးဖြည့်ပေးအောင်မလားဆိုတဲ့အချက်တွေလည်းရှိတယ်ဒါပေမဲ့ကျွန်တော်မြင်တာတော့ Chelsea သင်းအနေနဲ့ပွဲကြီးတွေမှာရလက်ကောင်းမှုလိုအပ်တယ်ထိုက်ကအသင်းအနေနဲ့ gap ကို close အောင်လုပ်နိုင်တယ်အခုကဒီနေ့ရာသီ Premier League ကတသင်းနဲ့တသင်းကရမှတ်သိမ့်မကွာတဲ့အတွက်ကြောင့်ဒါအရင်ကြီးမဆိုးသေးလို့သူ့ကိုဆက်ထားတာတခြားနည်းပြတွေဒီလိုအခြေအနေမှာဖြစ်နေလို့ရှင်ထုတ်တာကြပြီဒါလမ်းပတ်ကြောင်လည်းပါတယ်ဒါကြောင့်စာရီကတော့တခါပြောထားသေးတယ်သူ့အသင်းဟာလမ်းပတ်လိုများဆိုးဝါးနေလို့ရှင်သူကအစိုးကြီးတွေကထုတ်ခံလိုက်ရပြီဆိုပြီးသူပြောထားတယ်ဆိုတော့ Chelsea နဲ့လမ်းပတ်ရဲ့အနာဂတ် Ibrahimovic ကတော့သူ့နေရာမှာ9ယောက်စားထိုးဖို့ရားထားတယ်ဒါပေမဲ့ရာသီကုန်ထိဆက်ပေးမယ်အဲ့ရာသီကုန်ထိပေးနေတဲ့ဂျားတွေကအရန်ဆိုးဝါးလာရင်တော့လမ်းပတ်ရဲ့အနာဂတ်မကြေရဘူးတေးကြတော့လမ်းပတ်အနေနဲ့ကိုယ့်ရဲ့အနာဂတ်ကိုဘယ်လိုထုစစ်နိုင်မလဲဘယ်လိုစွမ်းဆောင်နိုင်မလဲလက်ရှိ PR တွေရောက်ကဘယ်လိုရုံးထွက်နိုင်မလဲဒါပရိသတ်တွေကရောဘယ်လိုမျိုးမြင်လဲကိုမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျ